ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီ Facebook မှာ group ထောင်လေးခါဘယ်လိုထောင်ရမလဲ group ထောင်ပြီးရင်ကျွန်တော် group stain ထဲကိုဝင်ပြီးတော့စနစ်တကျလောက်ဆော်ရမှာဖြစ်ပါတယ်အဲ့တော့ group ကိုကျွန်တော်တို့ပထမစတင်တည်ထောင်ရမှာဖြစ်ပါတယ်ဒီတော့ကကျွန်တော်တို့ group ဆိုတဲ့နေရာလေးကိုထောင်ဖို့အတွက်အဲ့ဒီမှာမြင်တွေ့နေရတဲ့ group ဆိုတာကိုနှိုက်မယ်ဒီမှာပါ group ကိုတစ်ချက်နှိုက်မယ်နေပြီဆိုလို့ရှိရင်အခုမြင်တွေ့နေရတာကတော့အပေါ်ထဲမှာဒီကိုဝင်ထားတဲ့ group တွေဖြစ်ပါတယ်အဲ့တော့မိမိမှာ group ထောင်မယ်ဆိုလို့ရှိရင်အဲ့ဒီမှာဒီမှာမြင်တွေ့ရတဲ့ your group ဆိုတာကိုကျွန်တော်တို့နှိုက်ဝင်ပါမယ်အဲ့ဒီမှာဒီမှာမြင်တွေ့နေရတဲ့ group တွေကကိုက join ထားတဲ့ group တွေဖြစ်ပါတယ်အဲ့တော့ကိုကတက်တက်ကျွန်တော်တို့ group ထောင်မယ်ဆိုလို့ရှိရင်အဲ့မှာ credit ကိုနှိုက်မယ်အပဒီအပေါ်ပါတန်းလေးမှာ credit ကိုနှိုက်မယ် credit ကိုနှိုက်ပြီဆိုလို့ရှိရင်ဒီမှာ need your group အဲ့ဒီမှာကျွန်တော်တို့ကဒီ group နာမည်လေးကိုရေးရမှာဖြစ်ပါတယ်အဲ့ဒီ group နာမည်ကမိမိဘယ်လိုမျိုးနာမည်ပေးရှင်လဲအဲ့ဒီ group ကိုနာမည်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာလေးမှာ group နာမည်ရေးမယ် Facebook marketingနေပညာ Facebook marketing နေပညာ Facebook marketing နေပညာလို့ရေးမယ်ဒီပြီးတော့ဒီမှာ previous မှာကြတော့ကျွန်တော်ကဒီ group ကိုလူတွေကိုမြင်စေချင်သလားဒါမှမဟုတ်ရင်ဒီ group ကို previous လောက်ခတ်ထားခြင်းသလား previous ကိုထားရင်တော့ဒီလူတွေကအများကြီးမြင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီ group တွေကိုလူတွေက join လာမှာဖြစ်ပါတယ်အဲ့လိုမထားရှင်မင်းနဲ့ကိုယ့်အကိုတင်တဲ့အတွက် group ဖွင့်နေဆိုလို့ရှိရင်တော့ကျွန်တော်တို့အောက်ကဒီ previous ကိုရေးရမှာဖြစ်ပါတယ်အဲ့တော့ဒီ group ကိုဝင်လာတဲ့သူတွေကကိုကအဲ့ဒီ link ရှာပေးမှသာအဲ့ဒီ group ကိုဝင်လာလို့ရမှာပါအဲ့တော့ကျွန်တော်ဒီအပေါ်က previous ကိုမရွေးပေးနဲ့ကျွန်တော်တို့အောက်ကဒီ workload ပုံစံဖြစ်နေတဲ့ဒီ previous ကိုကျွန်တော်တို့ရေးပါမယ်အဲ့လိုဒီအောက်ကဒီ pocket ဒီ workload ပုံစံမျိုး previous ကိုရွေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီ window ကိုနှိုက်ပါမယ်နှိုက်ပြီဆိုလို့ရှိရင်ဒီမှာကအဲ့ဒီ group ကိုမျက်လုံးပိတ်ထားတဲ့သဘောပေါ့နော်ဒီမှာဒီအတိုင်းပဲဒီ high group with ဒီနေရာမှာကြတော့ hidden only member can find this group ကိုကျွန်တော်တို့ရေးပါမယ် hidden group ကိုထားမယ်ပြီးရင်ကျွန်တော်တို့ဒီအပေါ်မှာနာမည်ရေးပြီး Facebook marketing နည်းပညာပြီးတော့ဒီ group ကိုသူများတွေကိုမမြင်စေချင်တဲ့အတွက်ကျွန်တော်ဒီ previous ကိုရွေးပါမယ်ပြီးတော့ဒီမှာမျက်လုံးပိုက်ထားမယ်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီ group ကိုဒီ credit group ဆိုတဲ့ကိုကျွန်တော်တစ်ချက်နှိုက်လိုက်ပါမယ်လိုက်ပြီဆိုလို့ရှိရင်အဲ့ဒီ group တွေကိုကျွန်တော်တို့ဝင်ဖို့အတွက်ကိုကျွန်တော်တို့ကဒီ membership ပေါ့နော် member တွေတွင်းမယ်အဲ့ဒီ group တွေကို member တွေတွင်းမယ် member တွေတွင်းမယ်ကျွန်တော်ဒီteam မှာဘယ်သူတွေကိုတွင်းမလဲ member တွေတွင်းမယ်ဒါဒီ group ကိုဒီ group တွေမှာဘယ်သူတွေကိုရှိစေချင်တယ်လဲကိုတငယ်ချင်းတွေကအဲ့ဒီ group တွေကိုသိမ်းမယ်ဆိုလို့ရှိရင်ဒီမှာ break ကိုနှိုက်ရမှာဖြစ်ပါတယ်ဒီလောက်သိမ်းထားမယ်လောလောဆယ်ပေါ့နော်အဲ့မျိုးဆိုလို့ရှိရင်ဒီကိုနှိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ list ကိုနှိုက်ပါမယ်ဒီအပေါ် button လေးမှာ list ကိုနှိုက်မယ်နှိုက်ပြီဆိုလို့ရှိရင်ဒီအခုလိုမျိုးပုံစံပေါ်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ upload cover photo ထည့်ရပါမယ် cover ပုံလေးထည့်ပါမယ်အဲ့တော့ cover ပုံကိုကျွန်တော်တို့ကဘယ်ပုံထည့်မလဲဆိုတော့ရေးမယ်ဟုတ်ပြီဒီမှာ
carbon TV raw jungle name ari ma bathile Facebook marketing in dan ba no di myo carbon thile bi so shin SCV sale ko name khana le sang ba ari ma Facebook marketing in dan carbon thile bi ba no TV ဆိုလို့ရင်ကျွန်တော်တို့ကဒီအောက်ဘာတိုင်းလေးမှာရှိတဲ့ niche ကိုနိုင်မယ်ဒါ group ရဲ့ description ရေးမှာပေါ့နော်အဲ့ဒီ group မှာ description ရေးမယ် description ကကြတော့ကိုအရှိကြီးရေးလို့ရတယ်လို့ဒီတူတူလေးပဲရေးရင်လည်းရပါတယ် marketing ပညာကိုလေ့လာသင်ယူကြပါစို့ဟုတ်ပြီအောင်မြင်ဖို့အတွက် Facebook marketing ပညာကိုလေ့လာသင်ယူကြပါစို့ EBB description ရေးပြီဆိုလို့ရှိရင်ကျွန်တော်က niche ကိုနိုင်မယ် niche ကိုနိုင်ပြီဆိုလို့ရှိရင်ဒီနေရာမှာဒီမှာပါရေးမလဲ Facebook marketing Facebook marketing group မှာကြိုဆိုပါ၏Facebook marketing group မှာကြိုဆိုပါ၏ဟုတ်ပြီဒီမှာ schedule လုပ်မလား schedule မလုပ်ဘူးကျွန်တော်တို့ posting မယ်post ရေးပြီဆိုလို့ရှိရင်ကျွန်တော်တို့တင်ကိုနှိမ့်မယ်အဲ့ဒီမှာဒီအခုကိုထောက်လိုက်တဲ့ Facebook marketing နည်းပညာ group ဖြစ်တော့ပါပြီ Facebook marketing နည်းပညာ group ပေါ့နော်အဲ့ဒီမှာကျွန်တော်တို့ကနောက်ပြီးတော့ပါဆက်တော့မယ်ဆိုလို့ရှိရင်ဒီမှာစတင်ရှင်ဖို့အတွက်ကိုကြတော့ဒီမှာဒီအပေါ်ဘာတန်းလေးရဲ့ဒီဘက်အနားမှာခြေပွင့်လေးပုံစံရှိတယ်အဲ့ဒီကိုတစ်ချက်နှိုက်မယ်နှိုက်ပြီဆိုလို့ရှိရင်ဒီမှာအကုန်လုံးပေါ်နေပါတယ်ပထမကတော့ဒီ member request ပေါ့နော် member request ကိုကျွန်တော်တို့တစ်ချက်နှိုက်မယ် member request မှာဘယ်သူမှမရှိဘူးခုမှဖွင့်တာမလို့ဘယ်သူမှမရှိဘူးအဲ့တော့ဒီ admin ဒီမှာကြတော့ group ရဲ့ဒီ quality အရေးပေးပေါ့နော်ဒီမှာ moderation အလာပြီးတော့ဒီ admin ရဲ့ monitor တရားတွေမှာ admin ရှိမယ်ဒီ monitor ရှိမယ်ဒါ member ပြီးတော့ဒါ root ဆိုတာအဲ့ဒီ post သင်ခါလေးမှာ group မှာ root ဆိုတဲ့နေရာလေးမှာကိုဒီ group နဲ့ like ဖက်ညီမဲ့စာလုံးလေးတွေရေးနိုင်ပါတယ်အဲ့တော့ဒီမှာကြတော့ဒီဘက်မှာကြတော့ membership question ပေါ့နော် membership question မှာကြတော့ဒီမှာအဲ့ဒါ question မှာကျွန်တော်တို့ဗာရေးမလဲဒီ group လေးကို join လာပြီဆိုလို့ရှိရင်Facebook marketing ကိုအသုံးပြုပြီးအောင်မြင်စေချင်သလားဒါဒီ group တီကိုဝင်လာပြီဆိုလို့ရှိရင်ပထမ member ကိုမေးခွန်းလေးဖြစ်ပါတယ်အဲ့ဒီတော့ဒီနေရာလေးမှာသူကဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီ writing answer ကိုနိုင်မယ်ကျွန်တော်တို့နိုင်ပြီဆိုလို့ရှိရင်ဒီနေရာမှာသူကမေးခွန်းလေးဖြေရမှာဖြစ်ပါတယ်အဲ့ဒီအောက်ကဒီကောင်မှာ writing ဒီကောင်ကိုရေးမယ် writing answer ရေးမယ်ဒီကောင်ရဲ့အောက်က why yes for nowဒါမှလည်းဒီ group ကိုဝင်လာပြီဆိုရှင် organization တွေလို့ကျွန်တော် marketing ကိုကျွမ်းစင်လို့ဝင်လာတာပေါ့နော်အဲ့တော့မှဒီမှာလေး yes လို့ရေးထားပါမယ်
ဒါဆိုလို့ရှိရင်ဒီ membership ကဒီနေရာဝင်လာပြီဆိုလို့ရှိရင်သူကတခါလေး yes ကိုနှိပ်တာနဲ့ group တွေကိုတန်းပြီးတော့ဝင်မှာဖြစ်ပါတယ်ဒါမှပြီးတော့ပါပြီဒီကအောက်ကဟာကြတော့ဒီ credit rules ဆိုတာကိုဒီမှာကျွန်တော်တို့ကအဲ့ဒီမှာ stain တွေရှိပါတယ်အဲ့ဒီ group တွေမှာဒီအပွားရဲ့ balance တွေကဒီညာဘက်အဆုံးနာကခြေပွင့်ပုံစံလေးရှိတယ်အဲ့ဒီမှာ group မှာ stain ရှိတယ်အဲ့ဒီ stain မှာကျွန်တော်ဒီမှာ group stain ရုပ်ကွန်နဲ့ရေးပြီးတော့ဒီမှာ group stain မှာဘာတွေပြင်ဆင်ရမလဲဆိုလို့ရှိရင်ပြင်ဆင်ရမယ့်အရာတော့အများကြီးရှိတယ်ဒီမှာခုနကကျွန်တော်တို့ description ရေးထားခဲ့တာဘာရေးထားခဲ့လဲ description ဟောက်ပြီးဒီမှာရေးထားပြီးဒါမှကျတော့ color အဲ့ဒီ group ရဲ့ color ကိုကျတော့ဒီကျွန်တော်တို့က Facebook marketing ဖြစ်တဲ့အတွက်ဒီအပြာရောင်လေးကိုကျွန်တော်ရေးလိုက်မယ်ပြီးတော့ apply ကိုနှိုင်းမယ်နိုင်ပြီဆိုရင်အဲ့ဒီ group မှာဒီ location ကဒီကိုထားရှင်တဲ့နေရာထည့်လို့ရတယ်ပြီးရင် message လေးကိုရှင်းလိုက်ပေးလိုက်ရမှာပဲပြီးတော့ခုနကကျွန်တော်တို့ဒီ group ကိုဒီပိုက်ပြီးတော့လုပ်ခဲ့တဲ့အတွက်ဒါ group ကိုပိုက်ထားတယ်ဒီ group ရဲ့အတိုင်းဒါမှ membership question မေးခွန်းတစ်ခုမေးရတယ်ပြီးတော့ဒီ who can approve member course ကိုကြတော့ဒီ admin group မှာကြတော့ admin ကလက်ခံမှအဲ့ဒီ group တွေကိုဝင်လို့ရမယ်ဖြစ်တဲ့အတွက်ဒါတော့ admin ကိုထားပါမယ်ထားပြီဆိုလို့ရှိရင်ဒီနေရာမှာလှုပ်ဆုပ်ချက်တွေကအများကြီးရှိလာပါပြီဒါမှကြတော့ဒီ profile ရဲ့ page ပြီးရော profile ရောအဲ့ဒီ group တွေကိုဝင်တွေ့လို့ရမှာပါအပေါ်ကဆိုလို့ရှိရင်တော့အောက်ကဟာကိုနှိပ်ထားတယ်ဆိုလို့ရှိရင်တော့ဒီ profile Facebook account တစ်ခုတည်းကဝင်ခွင့်ရှိမှာဖြစ်ပါတယ်ဒီမှာ post approve ဆိုတာကတော့ဒီ post တင်လိုက်ပြီဆိုလို့ရှိရင်ကိုကဒီတခါလေးပေးတင်တာပေါ့အပေါ်မှာ on ကိုထားပြီဆိုလို့ရှိရင်ကိုကပေးတင်မှသာအဲ့ဒီ post ကဒီ group ထဲမှာတက်မှာဖြစ်ပါတယ်အဲ့တော့ဒီပေးပြီးလောက်ထားတဲ့ group ဖြစ်တဲ့အတွက် post approve ကို on ထားမှာဖြစ်ပါတယ်ဟုတ်ပြီဒီနေရာလေးမှာလှုပ်ဆုပ်ချက်တွေအများကြီးရှိပါတယ်ဒါကြတော့ဒီ group ကိုဖျက်ရှင်းနေဆိုလို့ရှိရင်တော့ uncry group ဆိုတာကိုနေရာလေးကိုနှိပ်ပေးလိုက်ရုံပါပဲ group ကထောင်ထားတာဒီ group က organization လို့ဒီ group မှာလူတွေအများကြီးရောက်လာစီလို့ထောင်ထားတာဆိုတော့ဒီ group ကိုပါမလို့ဖြစ်မှာလဲမဖြစ်ပါဘူးအဲဆိုလို့ရှိရင်ဖျက်မယ်တကယ်လို့ဒီ group ကအကြောင်းမျိုးကြောင့်ကိုကဖျက်ရှင်းနေဆိုလို့ရှိရင်တော့အောက်ဆုံးကစာတန်းရဲ့ uncry group ဆိုတာကိုနှိပ်လိုက်တာနဲ့ပြတ်ပါပြီကိုကဒီထဲမှာဒီအကုန်လုံးဒီ stain လေးမှာပေါ့နော်ကိုကဖြည်းဖြည်းချင်းလှုပ်ဆောင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါ group ထောင်လေးကို group ထောင်လေးနဲ့ stain ဘိုက်ဆိုင်ရာချင်းလေးကိုရှင်းပြတော့တာဖြစ်ပါတယ်အားလုံးပဲအဆင်ပြေပါစေကိုလိုမျိုးကျေးဇူးပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ